ကိုဘယ်မှာရဲ့ကိုဘက်ပြောဆုံးခြင်းချက်စီတိုက်စစ်ကစားသမားကိုဘယ်မှာဟာကိုနေဆော့ဆောင်ရေးကြာဆင်းနေပြီးအစိုးဆုံးကကိုဘက်ပြောဆုံးမှုရှေ့ကြနေတာဖြစ်ပါတယ်အင်္ဂလန်ပလေယာဟာပြီးခဲ့တဲ့နှစ်ဘောလုံးရာသီကပရီးမီးယားလိ22ဂိုးပြိုင်ပွဲဆုံး25ဂိုးထိသွင်းယူကချယ်ဆီအသင်းရဲ့ဂိုးသွင်းများဆုံးဖြစ်ခဲ့ပါတယ်ဒါပေမဲ့ဒီနှစ်ဘောလုံးရာသီမှာမနှစ်ကလိုလက်မထားတော့ပဲဂိုးသွင်းယူဖို့ရုန်းကန်နေရတဲ့အပြင်ဂိုးမသွင်းနိုင်တဲ့ပွဲရှည်အတွက်လည်းများပြားနေတာပါပယ်မှာ2025ဇန်နဝါရီ14ရက်နောက်ပိုင်းချယ်ဆီအသင်းအတွက်ဂိုးသွင်းနေတာမျိုးမရှိခဲ့ပါဘူးဖြစ်ချင်တော့သူ့ရဲ့ဂိုးဘက်ပြောဆုံးမှုကြာရှည်တဲ့ကာလအတော်အတွင်းပယ်မှာဟာဂိုးကန်ချက်42ကြိမ်နဲ့အခြားပရီးမီးယားလိဂ်ကစားသမားတွေထက်ကန်ချက်ပိုများခဲ့ပါတယ်ပယ်မာအနေနဲ့ဘာကြောင့်ဂုံသွားတော့ဘူးဆိုတာကိုအသင်းကြီးပြမွာရက်စကာကသူ့အမြင်အတိုင်းပြောကြားလာပါတယ်။ဒါကသူ့ရဲ့စိတ်ပိုင်းဆိုင်ရာကိစ္စလို့မြင်ပါတယ်။နီးပြွာကြောင့်မဟုတ်တယ်လို့နီးစနစ်လည်းမဆိုင်ပါဘူး။ဘာပဲပြောပယ်မာဟာဒီနှစ်ဘောလုံးရာသီမှာ14ဂိုးသွင်းထားပါတယ်။ဒီစတိုင်ဒီနီပြဒီကလပ်ပဲဆိုတော့ကိုပပြောက်ကြာနေတာကစိတ်ပိုင်းဆိုင်ရာပဲဖြစ်ပါတယ်သူကအသင်းကိုကူညီခြင်းပြီးစိတ်ပူနေတာရှိပါတယ်ဒါကတော့မာရက်စကာပြောခဲ့တာပါ22နှစ်အရွယ်ပယ်မာဟာမန်စီးတီးအသင်းမှာ4ရာသီကြာခက်တန်းပြီးမှချယ်ဆီအသင်းကိုရောက်လာခဲ့သူပါချယ်ဆီအတွက်ပရီးမီးယားလိ65ပွဲ36ဂိုးပြိုင်ပွဲစုံ84ပွဲကစားထားရာ39ဂိုးသွင်းယူထားပါတယ်ပယ်မာဟာဂိုးသွင်းမှုအခက်အခဲတွေရင်ဆိုင်နေရပေမဲ့ဒီရာသီအသင်းရဲ့ဂိုးသွင်းအများဆုံးအဖြစ်အန်ကွန်ကူနဲ့အတူပူးတွဲရပ်တည်နေပါတယ် The spice of life.